င်္ဂလာပါရှင် VTV သတင်းလောကစစ်စင်ကကျဆွပါတယ် VTV စစ်စင်တွေကိုအမေရိကန်ပြည်ထောင်စုဝါရှင်တန် DC မြို့တော်ကနေတိုက်ရိုက်ထုတ်လွှင့်ပေးနေပါပြီရှင်မြန်မာနိုင်ငံမှာကိုဗစ်ကူးစက်မှုတွေများလာတာကြောင့်အခြေခံပညာကျောင်းတွေကိုယာယီပိတ်လိုက်ပါတယ်မြန်မာနိုင်ငံမှာလျှက်စစ်မီတာကားတွေပေးဆောင်ကြဖို့လျှက်စစ်နဲ့စွမ်းအင်ဝန်ကြီးဌာနကပန်ကြားချက်ထုတ်ပြန်လိုက်ပြီးဒေသခံအာဏာပိုင်တို့ကလက်နက်ကင်လုံခြုံရေးတွေနဲ့အတူအိမ်တွေမှာအတင်းအကျပ်မီတာကားလိုက်ကောက်နေပါတယ်မြန်မာနိုင်ငံမှာအာဏာသိမ်းမှုကိုစန့်ကျင်လှုပ်ရှားသူတွေကိုဖမ်းဆီးရမှာမိသားစုဝင်တွေကိုတရားခံသဘောမျိုးဖမ်းဆီးနေတဲ့အကြောင်းတိုက်ခိုက်တွေအကျိုးဆောင်ရှိနေတွေနဲ့မြို့သားညီညွတ်ရေးအစိုးရအဖွဲ့ဝင်တွေကပြောဆိုလိုက်ပါတယ်မြန်မာနိုင်ငံမှာမျိုးရိုးဗီဇာပြောင်းလဲလာတဲ့ COVID-19 ရောဂါပိုးကူးစက်ပြန့်နှံ့မှုတွေပိုပြီးတော့ဆိုးလာနေတဲ့အတွက်နိုင်ငံတော်ဝန်ကအခြေခံစာတင်ကြောင်းတွေကိုယာယီပိတ်ထားမယ်အကြောင်းစီအိုချူရီကောင်စီကျန်းမာရေးနဲ့အာကစားဝန်ကြီးဌာနကထုတ်ပြန်လိုက်ပါတယ်COVID-19 ရောဂါကူးစက်ပြန့်နှံ့မှုတွေကိုထိန်းချုပ်နိုင်ဖို့အတွက်ဒီကနေ့ဇူလိုင်လ9ရက်နေ့ကနေ23ရက်နေ့အထိပုဂ္ဂလိကကျောင်းနဲ့ဘုန်းတော်ကြီးတင်ပညာရေးကျောင်းတွေအပါအဝင်အခြေခံပညာသင်ကျောင်းအားလုံးကိုယာယီပိတ်ထားမယ့်အကြောင်းထုတ်ပြန်လိုက်တာပါမေလတတိယပတ်လောက်ကစပြီးတော့မြန်မာနိုင်ငံမှာမျိုးဗီဇကွဲ Delta Coronavirus ပိုးကူးစက်မှုတွေတိတိတသားကျိုးလာနေတာကြောင့်ရန်ကုန်မြို့ရင်းကမျိုးနယ်တချို့အပါအဝင်ဒီမြန်မာနိုင်ငံတဝက်မှာကူးစက်မှုများနေတဲ့ဒေသတွေမှာအသွာလာကန့်သတ်တာနောက် COVID စီးပင်းစည်းကမ်းတွေကိုတွန့်မြင့်ချမှတ်ထားပါတယ် COVID ကူးစက်မှုတတိယလိုင်းတန်းကိုခံနေရတဲ့မြန်မာနိုင်ငံမှာဒီသတင်းပတ်အတွင်းနေ့စဉ်ကူးစက်သူပေါင်း 2,000 ကျော်ကနေ 4,000 ကျော်အထိရှိပါတယ်မနေ့ကတက်ခွဲဆန်းသတ်မှု 15,000 နီးပါးစစ်ဆေးခဲ့တာမှာတနေ့တည်းကူးစက်သူ 4,132 ယောက်နဲ့သေဆုံးသူ52ယောက်ရှိတဲ့အကြောင်းကျန်းမာရေးဌာနကထုတ်ပြန်ထားပါတယ်မြန်မာနိုင်ငံတဝန်းတက်ခွဲဆန်းသတ်မှုပေါင်း 23,000 ကျော်စစ်ဆေးပြီးစီးခဲ့တာမှာတက်ခွဲအထည်ပြုလူနာ 38,000 ကျော်နဲ့သေဆုံးသူ 3,600 ကျော်အထည်ပြုထားပါတယ်မြန်မာနိုင်ငံမှာဖေဖော်ဝါရီလ1ရက်နေ့ဆေးရနာသိမ်းမှုနောက်ပိုင်းနိုင်ငံရေးအကျက်အတဲတွေပေါ်ပေါက်နေတဲ့အချိန်တကြောပြန်ကပ်ရောဂါကူးစက်မှုတွေနဲ့ကြုံနေရတာဖြစ်ပါတယ်ကိုဗစ်လူနာတွေအတွက်အောက်ဆီဂျင်ပြတ်လတ်မှုအပါအဝင်ကုသရေးလိုအပ်ချက်တွေကြောင့်သေဆုံးသူတွေသီးသီးသာသာပိုများလာနေတာလည်းဖြစ်ပါတယ်ဒီလိုအခြေအနေတွေအောက်မှာမြန်မာပြည်သူတွေအတွက်ကျန်းမာရေးနဲ့လူမှုစီးပွားအကျက်အတဲတွေပိုပြီးတော့ဆိုးလာနိုင်တယ်ဆိုတော့ကုလသမဂ္ဂအဖွဲ့တွေကလည်းသတိပေးနေကြပါတယ်ရှင်မြန်မာနိုင်ငံမှာလျှက်စစ်မီတာကားတွေကိုပေးဆောင်ကြဖို့လျှက်စစ်နဲ့စွမ်းအင်ဝန်ကြီးဌာနကဒီနေ့ပန်ကြားချက်ထုတ်ပြန်လိုက်ပြီးတော့တစ်ချိန်တည်းမှာလေဒေသခံအာဏာပိုင်တချို့ကလက်နက်ကင်လုံခြုံရေးတွေနဲ့အတူအိမ်တွေမှာအတင်းအကျပ်မီတာကားကောက်ခံတာတွေရှိနေပါတယ်။မီတာကားပေးဆောင်မှုအတွက်ရက်ကော်ဒီထဲမှာလော့စပီကာနဲ့အော်ရာရှိသလိုလျှက်စစ်မီဖျက်မယ်လို့ချိန်ချောက်တာနောက်မပေးတဲ့အိမ်တချို့ကိုမီးကျိုးတွေဖျက်တောက်ပစ်တာ EPC ဝန်ထမ်းတွေအပါအဝင်စစ်သားနဲ့ရဲတွေကလက်နက်အပြည့်နဲ့တအိမ်တက်စင်းအတင်းအကျပ်လိုက်လံကောက်ခံတာတွေရှိနေတယ်လို့ရန်ကုန်မြို့ရင်းကမြို့နယ်တချို့မှာကိုရိုင်းကြုံရသူတချို့ကအဖွေကိုပြောပါရယ်စစ်တပ်အာဏာသိမ်းအုပ်ချုပ်နေတာကိုပြည်သူအများကစန့်ကျင်ပြီးဘူးတပိတ်လှုပ်ရှားမှုတပိတ်မောက်တဲ့အနေနဲ့မီတာကရေကနဲ့အခွန်ကတွေအပါအဝင်အစိုးရဝန်ဆောင်ကတွေကိုအတော်များများကဧပြီလတည်းကမပေးဆောင်ဘဲနေကြတာပါစီအိုချိုရေးကောင်စီရဲ့စွမ်းအင်ဝန်ကြီးဌာနကတော့မီတာကမဆောင်ကြလို့တအားထုတ်လုပ်မှုစရိတ်နဲ့ဝယ်ယူနေရတဲ့ဒီသဘာဝဓာတ်ငွေနဲ့တအားကားတွေအတွက်ဝင်ငွေမရှိရင်ပြည်သူတွေကိုမပြတ်လျက်စစ်တအားပေးနိုင်မှာမဟုတ်ဘူးလို့ဒီကနေ့ထုတ်သတင်းစာရီထဲမှာပန်ကြားလိုက်တာပါမြန်မာနိုင်ငံမှာစစ်တပ်အာဏာသိမ်းခဲ့တဲ့ဖေဖော်ဝါရီတရက်ကစလို့စီအိုချိုရေးကိုစန့်ကျင်ကန့်ကွက်ထက်လမ်းပေါ်ထွက်ဆန္ဒပြတာစီအိုချိုရေးရန်နေရာဆက်ပြီးတော့မလဲပတ်နိုင်အောင်ဝန်ထမ်းတွေအလုံမစင်ပဲဆန္ဒပြကြတဲ့ CDM လှုပ်ရှားမှုတွေနောက်အခုလိုဒီအစိုးရအတွက်ဝန်ဆောင်ကမပေးတာမျိုးလိုလှုပ်ရှားမှုတွေအပြင်လက်နက်ကင်တော်လန်တဲ့အထိကန့်ကွက်လှုပ်ရှားမှုတွေပုံစံမျိုးစုံနဲ့ဆက်ရှိနေတာဖြစ်ပါရဲ့ရှင်မြန်မာနိုင်ငံမှာအာဏာသိမ်းမှုကိုဆန့်ကျင်လှုပ်ရှားသူတွေကိုဖမ်းဆီးတဲ့နေရာမှာလုံခြုံရေးတပ်ဖွဲ့ဝင်တွေကဆန့်ကျင်လှုပ်ရှားသူတွေကိုဖမ်းမိဖို့အတွက်မိသားစုဝင်တွေကိုတရားခံသဘောမျိုးဖမ်းဆီးနေတဲ့အကြောင်းအတိုက်ခံတွေအကျိုးဆောင်ရှိနေတွေနဲ့အမျိုးသားညီညွတ်ရေးအစိုးရအဖွဲ့ဝင်တွေကပြောဆိုပါရယ်အာဏာသိမ်းမှုကိုဆန့်ကျင်ပြီးရုံးမတက်တဲ့အကြမ်းဖက် CDM လှုပ်ရှားမှုမှာပါဝင်ကြတဲ့သူတွေကိုဖမ်းဆီးတာမှာမိသားစုဝင်တွေကိုစစ်အုပ်ချုပ်ရေးကောင်စီကဖမ်းဆီးနေတယ်လို့အတိုက်ခံအမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့လူ့အခွင့်ရေးရာဝန်ကြီးဦးအောင်မျိုးမင်းက VOA ကိုပြောဆိုထားပါရယ်ဇူလ22ရက်နေ့အထိနောက်ဆုံးရတဲ့စည်ရင်တွေအရစစ်အာဏာသိမ်းပြီးနောက်ပိုင်းအတိုက်ခံတွေရဲ့မိသားစုဝင်80ကျော်ဖမ်းဆီးခံခဲ့ရတယ်လို့ AAPP နိုင်ငံရေးအကျဉ်းသားများကူညီဆောင်ရွက်ရေးအသင်းကပြောပါရယ်ဒီအထက်က29ယောက်ကိုပြန်လွတ်ပေးခဲ့ပေမဲ့53ယောက်ကတော့အချင်းထောင်ထဲမှာဆက်ပြီးတော့ဖမ်းဆီးခံနေရဆဲပဲလို့ပြောပါရယ်မြန်မာစစ်အုပ်ချုပ်ရေးကောင်စီကတော့ NUG အမျိုးသားညီညွတ်ရေးအစိုးရအဖွဲ့ကိုမတရားအသိမ်းကြေညာထားပြီး AAPP ကထုတ်ပြန်တဲ့ကိန်းဂဏန်းတွေကိုလည်းမဟုတ်မှန်တဲ့အကြောင်းအမြဲတစေညှင်းပယ်ထားပါရယ်အဖမ်းခံရသူစန့်ကျင်လှုပ်ရှားသူတွေရဲ့မိသားစုဝင်တွေထဲမှာအသက်2နှစ်ကနေ85နှစ်အရွယ်အကြားမိန်းကလေးနဲ့အမျိုးသမီး41ယောက်ပါဝင်တယ်လို့နိုင်ငံရေးအကျဉ်းသားများအကူအညီဆောက်ရှောက်ရေးအသင်း AAPP ကပြောဆိုပါတယ်ရှင်
မြန်မာနိုင်ငံမှာဒီမိုကရေစီလမ်းကြောင်းကသွေဖြီးပြီးလူခွေချိုးဖောက်မှုကျူးလွန်သူတွေတာဝန်ခံမှုရှိအောင်ကြိုးပမ်းမယ်အကြောင်းအမေရိကန်နိုင်ငံသားရေးဝန်ကြီးဌာနကပြောဆိုလိုက်ပါတယ်မြန်မာနိုင်ငံမှာဒီမိုကရေစီလူခွေရေးနဲ့တရားဥပဒေစိုးမိုးရေးမြန်မာပြည်သူတွေနဲ့အတူလက်တွဲကြိုးပမ်းမယ်အမေရိကန်ရဲ့ရည်တည်ချက်နဲ့ပတ်သက်လို့အမေရိကန်နိုင်ငံသားရေးဝန်ကြီးအန်တိုနီဘလင်ကန်ဟာမြန်မာအရက်ဖက်လူမှုအဖွဲ့အစည်းတွေနဲ့တွေ့ဆုံခဲ့တဲ့အကြောင်းလဲနိုင်ငံသားရေးဝန်ကြီးဌာနပြောခွင့်ရ Net Price ကမနေ့ကကြာတာရင်းနေမှာကြေညာချက်ထုတ်ပြန်ပါတယ်မြန်မာနိုင်ငံကိုဒီမိုကရေစီလမ်းကြောင်းပေါ်ပြန်လဲရောက်ရှိလာဖို့နဲ့ဒီမိုကရေစီလမ်းကြောင်းကသွေဖြီးပြီးလူခွေရေးချိုးဖောက်မှုကျူးလွန်သူတွေတာဝန်ခံမှုရှိအောင်ကြိုးပမ်းတဲ့သူတွေနဲ့တသားတဲ့ရည်တည်သွားမှာဖြစ်တဲ့အကြောင်းလဲပြောဆိုပါရစေ။မြန်မာနိုင်ငံမှာဖေဖော်ဝါရီလ1ရက်နေ့စစ်တပ်ကအာဏာသိမ်းတဲ့လွယက်နဲ့ဒီပေါ်ဆန့်ကျင်လှုပ်ရှားသူတွေကိုအင်အားသုံးနှိမ်နှင်းနေတာတွေကြောင့်မြန်မာစစ်ကောင်ဆောင်တွေအပါအဝင်သူတို့နဲ့ဆက်ဆက်တဲ့ပုံကိုယ်တွေလုပ်ငန်းတွေကိုလည်းအမေရိကန်ကပိတ်ဆို့တံခတ်အရေးယူတာတွေမကြတဲ့ခင်ကပဲချမှတ်ထားပါရရှင်။COVID-19 ကရောဂါကြောင့်ကြုံလာရတဲ့လူတွေရဲ့နေထိုင်မှုဘဝပုံစံသစ်ကိုအသုံးချပြီးကမ္ဘာကျော်ဝှမ်းမှာလူကုန်ကူးမှုတွေတိုးလာတဲ့အကြောင်းကုလသမဂ္ဂကမနေ့ကအစဉ်ကစားသစ်တစ်စောင်းထုတ်ပြန်ပါတယ်။ According to the report, traffickers took advantage of the global crisis, capitalizing on people's losses and income and increased amount of time for both adults and children. ဒါကလည်းရင်ဆိုင်လာရတဲ့အကျက်အတဲလူတွေရဲ့ဝင်ငွေရောနှဲနေတဲ့အခက်အခဲတွေကိုလူကုန်ကူးသူတွေကအမျက်ထုတ်နေတယ်လို့အရွယ်ရောက်သူတွေနဲ့လူငယ်တွေ online အသုံးများနေတာကိုလည်းလူကုန်ကူးသူတွေကအခွင့်ကောင်းယူနေတဲ့အကြောင်းကုလသမဂ္ဂအတွင်းမှူးချုပ်ရဲ့ပြောခွင့်ရ Stephen Dujarric ကမနေ့ကကုလသမဂ္ဂဌာနချုပ်မှကျင်းပတဲ့သတင်းစာရှင်းလင်းပွဲအတွင်းပြောဆိုသွားတာပါလူကုန်ကူးသူတွေဟာလူငယ်တွေအကြား social media လူမှုကွန်ရက်တွေအသုံးများလာတဲ့အပေါ်မှာနဲ့တခြား online ဆက်သွယ်ရေး platform တွေကိုသုံးပြီးလူသစ်စုဆောင်းတာအသက်မပြည့်သေးတဲ့ကလေးငယ်တွေကိုပြည်တန်းစာအဖြစ်အတင်းအကျပ်ခိုင်းစေပြီးအမျက်ထုတ်တာတွေကိုတိုးပြီးတော့လှုပ်ဆောင်လာတဲ့အကြောင်းအစဉ်ကစားမှဖော်ပြထားပါတယ်။ဇူလိုင်လပထမပတ်အတွင်းကပဲဒီမြန်မာနိုင်ငံအပါအဝင်နိုင်ငံပေါင်း18နိုင်ငံကိုလူကုန်ကူးမှုတိုက်ဖျက်ရေးမှာထိထိရောက်ရောက်ဆောင်ရွက်ဖို့ပြက်ကွက်တဲ့အဆိုးဝါးဆုံးနိုင်ငံတွေအဖြစ်အမေရိကန်အစိုးရကသတ်မှတ်ခဲ့ပါတယ်။ကယောဂကုဆတ်မှုတွေကြောင့်တန်းနဲ့ချီတဲ့လူတွေလူချင်းချင်းကောင်းမှုဖြတ်တာခံရနိုင်တဲ့အန္တရာယ်ကိုရင်ဆိုင်ကြရတယ်လို့အစိုးရတွေအနေနဲ့လည်းလူကုန်ကူးမှုတိုက်ဖြတ်ရေးကိုထိရောက်အောင်မလုပ်နိုင်တဲ့အတွက်မလုပ်နိုင်ဘူးလို့ဆိုပြီးတော့ဒီအမေရိကန်နိုင်ငံသားရေးဝန်ကြီးဌာနရဲ့အစဉ်ကစားမှာဖော်ပြထားတာပါမြန်မာနိုင်ငံအပါအဝင်အာဖဂန်နစ္စတန်အယ်ဂျီးရီးယားတရုတ်ကျူဘာအီရန်မြောက်ကိုရီးယားစတဲ့နိုင်ငံတွေကိုလူကုန်ကူးမှုတိုက်ဖြတ်ရမှာထိရောက်အောင်မလုပ်နိုင်တဲ့တရားသူတွေအစ်စင်မှာထည့်သွင်းထားပါတယ်ရှင်ကရင်ပြည်နယ်မြဝတီမြို့တဖက်ကန်ထိုင်းနိုင်ငံမဲဆောက်မြို့မှာရှိကြတဲ့မြန်မာရွှေ့ပြောင်းအလို့သမားတွေကြားမှာကိုဗစ်ကပ်ရောဂါကူးစက်မှုတွေမြင့်တက်နေတဲ့အတွက်ထိုင်းဒေသအာဏာပိုင်တွေကဒီပုတ်ထုနေ့ကစပြီးတော့ညမထွက်ရအမိန့်ကိုထုတ်ပြန်လိုက်ပါတယ်မြန်မာရွှေ့ပြောင်းအလို့သမားအများစုနေထိုင်ကြတဲ့မဲတောင်ရပ်ကွက်မှာဆိုရင်နေကင်းဘက်အချိန်တွေမှာပါအတော်လာကန့်သက်လိုက်ပါတယ်ညမထွက်ရကန့်သက်မိတ်မှာဆိုရင်လည်းထိုင်းနိုင်ငံသားတွေနဲ့မြန်မာရွှေ့ပြောင်းအလို့သမားတွေကြားမှာမတူပါဘူးမြန်မာနိုင်ငံသားတွေကိုည၈နာရီကနေမနက်၄နာရီအထွတ်အထိဒီအပြစ်မထွက်ဖို့အမိန့်ထုတ်ပြန်ထားပေမဲ့ထိုင်းနိုင်ငံသားတွေကတော့ည၇နာရီကနေမနက်၄နာရီအထိနေအိမ်ထဲမှာပဲနေဖို့အမိန့်ထုတ်ထားတာပါရှင်ပြုအာသုဘလိုမဖြစ်မနေကျင်းပတဲ့အခမ်းအနားတွေကိုလူ50ထက်မများပဲစုဝေးကျင်းပခွင့်ပေးထားပေမဲ့အခမ်းအနားအတော်များများကိုတော့ပိတ်ထားပါတယ်မဲဆောက်မြို့အပါအဝင်ထက်ခရိုင်ထဲမှာစက်ရုံ၈ခုနဲ့အလုပ်သမားတန်လျာ၅ခုမှာတပတ်ကျော်အတွင်းကိုဗစ်ကပ်ရောဂါကူးစက်သူပေါင်း1000ကျော်နေတဲ့အတွက်စက်ရုံတွေလည်းပိတ်ထားပါတယ်မြန်မာနိုင်ငံနဲ့ထိစပ်နေတဲ့နောက်ထပ်ဒေသတစ်ခုဖြစ်တဲ့ကချင်နဘူရီမှာလည်းကူးစက်မှုတွေတိုးလာနေတာကြောင့်14ရက်ကြာညမထွက်ရအမိန့်ကိုဒီကနေ့ကစပြီးတော့ထုတ်ပြန်ထားပါတယ်။ COVID-19 ကရောဂါကူးစက်မှာစိုးရိမ်ပြီးတင်းတင်းကြပ်ကြပ်တားမြစ်ကန့်သက်ထားတဲ့အကြားနေဆက်ကိုတရားမဝင်ခိုးဝင်ပြီးအလုလာလုကြားတဲ့ဒီမြန်မာနိုင်ငံသားတချို့ကိုထိုင်းရဲတွေကဖမ်းဆီးတဲ့သတင်းတွေကလည်းဒီရက်ပိုင်းမှာနေစဉ်လိုလိုတွေ့နေရပါတယ်။ဒီတော့အထွန်းမှာပဲဒီမြန်မာနိုင်ငံနဲ့တရုတ်နိုင်ငံရွှေလီမြို့မှာလည်းဒီအပိုင်းကူးစက်မှုတွေပြန်ပြီးတော့များလာနေတာကြောင့်မြို့ရင်းအသွားအလာတွေနဲ့နေဆက်အဝင်အထွက်တွေကိုတင်းတင်းကြပ်ကြပ်ကန့်သက်ထားပြီးနေဆက်ကုန်သွယ်ရေးကိုပါတမြင်ထားတယ်လို့ဒေသခံတွေကပြောပါရရှင်ကိုရိုနာဗိုင်းရပ်စ်ကူးစက်မှုတွေတိုးလာနေတာကိုထိန်းချုပ်ဖို့ကြိုးစားတဲ့အနေနဲ့ဗီယက်နမ်နိုင်ငံဟိုရှီမင်းမြို့မှာသတင်းနှစ်ပတ်ကြာအသွားအလာကန့်သက်မှုတွေချမှတ်လိုက်ပါတယ်တချိန်ထဲမှာလည်းဒီအသက်18နှစ်နဲ့အထက်အရွယ်ရောက်ပြီးသူတွေရဲ့90ရာခိုင်နှုန်းကိုဒီနှစ်မှာကာကွယ်ဆေးအပြီးထိုးပေးဖို့နဲ့10နှစ်မတ်လကျရင်တော့လူဦးရေရဲ့80ရာခိုင်နှုန်းကာကွယ်ဆေးထိုးပြီးဖို့ရည်မှန်းတဲ့အစီအစဉ်ကိုလည်းဗီယက်နမ်အစိုးရကကြေညာပါတယ်။ COVID ကာကွယ်ဆေးထိုးတာဟာရောဂါထိန်းချုပ်ရေးအပြင်တိုင်းပြည်ရဲ့လူမှုစီးပွားဖွံ့ဖြိုးတိုးတက်ရေးတွေကိုမထိခိုက်စေဖို့မဖြစ်မနေလုပ်ရမယ့်အရေးကြီးတဲ့ဆောင်ရွက်ချက်ဖြစ်တယ်လို့ဗီယက်နမ်ကျန်းမာရေးဝန်ကြီးဌာနကကြေညာချက်ထုတ်ပြန်တဲ့အကြောင်း AFP သတင်းမှာဖော်ပြထားပါတယ်။လူဦးရေတန်းတရာရှိတဲ့ဗီယက်နမ်နိုင်ငံမှာပြီးခဲ့တဲ့ဧပြီလအထိကိုဗစ်အတည်ပြုလူနာ3000အောက်မှာပဲရှိခဲ့တာပါ။ဒါပေမဲ့နောက်ပိုင်းကူးစက်မှုတွေကြောင့်ဒီကနေ့အထိဒီဗီယက်နမ်နိုင်ငံမှာကိုဗစ်ကူးစက်သူပေါင်း14,800ကျော်နဲ့သေဆုံးသူ104ဦးရှိတဲ့အကြောင်းအမေရိကန်အခြေစိုက် Johns Hopkins Coronavirus သုတေသနစင်တာကထုတ်ပြန်ထားပါတယ်။
ိုဗစ်ကာကွယ်ဆေးအပြီးထိုးပြီးသူတွေကတော့လူဦးရေရဲ့တသမာ25ရာခိုင်နှုန်းပဲရှိပါသေးတယ်။ Olympic အားကစားပြိုင်ပွဲတွေမကြာခင်မှာကျင်းပဖို့ရှိနေတဲ့ဂျပန်နိုင်ငံမှာကတော့ပွဲတော်ကိုစီစဉ်ထားတဲ့အတိုင်းဆက်ပြီးတော့ကျင်းပသွားမှာဖြစ်ပေမဲ့ယောဂပိုးကူးစက်မှုတွေပြန်ဖြစ်လာနေတာကြောင့်ကိုဗစ်အရေးပေါ်အခြေအနေအောက်မှာကျင်းပမှာဖြစ်တယ်လို့ဂျပန်ဝန်ကြီးချုပ်ကမနေ့ကပဲကြေညာပါတယ်။အရေးပေါ်အခြေအနေကြေညာလိုက်တဲ့အတွက်အရင်ကတိုကျိုဝင်းကျင်ဒေတာကဒေတာကန်တွေကိုအကန့်အသတ်နဲ့လာရောက်ကြည့်ရှုခွင့်ပြုထားတာကိုလည်းပြန်လည်ကြားမြင်လိုက်တာဖြစ်ပါတယ်။ဩစတြေးလျနိုင်ငံမှာတော့လွန်ခဲ့တဲ့သတင်းနှစ်ပတ်ကလေးကစတင်ချမှတ်ထားတဲ့လော့ကဒေါင်းကာလအတွင်းကိုဗစ်စီးပင်းစီကံမလိုက်နာတဲ့သူတွေကိုရဲတပ်ဖွဲ့ကရှာဖွေအရေးယူတာတွေလုပ်နေပါတယ်။စီကံရှိုးဖောက်တဲ့သူတွေအများပြားရှိနေလို့အခုလိုလှုပ်ဆောင်ရတာလို့ဩစတြေးလျဝန်ကြီးချုပ်စကော့မာရီဆန်ကပြောပါတယ်ရှင်။ဘင်္ဂလားဒေ့ရှ်နိုင်ငံဒါကာမြို့ပြင်စားတောက်ကုန်တဲ့အဖျော်ရည်လုပ်ငန်းတစ်ခုမှာမိလာမှုဖြစ်ခဲ့တာကြောင့်လူ90လောက်သေဆုံးသွားတယ်လို့ဘင်္ဂလားဒေ့ရှ်ရုံးမြစ်တမ်းကြားဌာနကကြေညာပါတယ်။ကြာတာရင်းနေညကဒါကာမြို့ပြင်ရူဖန်အရက်မှာရှိတဲ့ဟက်ရှမ်စားတောက်ကုန်ဆိုင်တဲ့အဖျော်ရည်လုပ်ငန်း9ရက်တိုက်မှာမိစလောင်ခဲ့တယ်ဆိုတော့ကိုမိသက်တက်ဖွဲ့အရာရှိတဦးကအတည်ပြုပြောဆိုပါတယ်။မိလောင်တာနဲ့ပတ်သက်လို့အသေးစိတ်ကိုတော့ရှင်းရှင်းလင်းလင်းမသိရသေးပါဘူး။အနည်းဆုံး49ရောက်သေဆုံးခဲ့တဲ့အကြောင်းမိသက်တက်ဖွဲ့ထိတ်တန့်အရာရှိတဦးရဲ့ပြောဆိုချက်ကိုကိုးကားပြီးဤခရယုံမြင့်တန်ကြားဌာနကထုတ်လွှင့်သွားပါတယ်။ဆက်ယုံမိလောင်ပြင်ထဲကနေသေဆုံးသူတွေရဲ့အလောင်းတွေကိုကယ်ဆယ်ရေးအဖွဲ့တွေကစ조사ဖယ်ထုတ်နေတော့မယ်လို့ပြောပါတယ်။မိလောင်တဲ့အချိန်ဆက်ယုံအတွင်းဘက်ကတော့ပိတ်ထားတဲ့အတွက်လူတွေအပြင်မထွက်နိုင်ခဲ့တဲ့အကြောင်းနဲ့အခုအထိလူ20လောက်ရဲ့အလောင်းတွေကိုပဲရှာတွေ့သေးတဲ့အကြောင်းမိသက်အရာရှိတွေကပြောပါတယ်။မီးလောင်တဲ့အကြောင်းရင်းအသေးစိတ်ကိုစုံစမ်းနေဆဲဖြစ်တယ်လို့ဆက်ယုံထဲမှာလူပနည်းယောက်ရှိခဲ့တယ်လူပနည်းယောက်ပျောက်ဆုံးနေတယ်ဆိုတာကိုလည်းစုံစမ်းစစ်ဆေးနေဆဲဖြစ်ပါရဲ့ရှင်အာဖဂန်နစ္စတန်နိုင်ငံကနေဒီအမေရိကန်တပ်ဖွဲ့တွေရုတ်သိမ်းရေးတာဝန်တွေကိုဩဂတ်လ31ရက်နေ့အပြီးသက်ဆောင်ရွက်မှာဖြစ်တဲ့အကြောင်းအမေရိကန်သမ္မတဂျိုးဘိုင်ဒန်ကမနေ့ကကြေညာပါတယ်အမေရိကန်ပြည်ထောင်စုရဲ့အရှိကြဆုံးစစ်ပွဲနဲ့ပတ်သက်လို့သူ့ရဲ့ဆုံးဖြတ်ချက်ကိုမနေ့ကအင်ဗျူတော်မှာပြောကြားတဲ့မိကုံးမှာသမ္မတဘိုင်ဒန်ကခုခံကာကွယ်ပြောဆိုသွားပါတယ်We did not go to Afghanistan to nation build. And it's the right and the responsibility of Afghan people alone to decide. ကျွန်တော်တို့ကအာဖဂန်နစ္စတန်ကိုတိုင်းပြည်တည်ဆောက်ဖို့သွားခဲ့တာမဟုတ်ပါဘူး။အာဖဂန်နစ္စတန်နဲ့အနာဂတ်တိုင်းပြည်ကိုဘယ်လိုပုံစံတည်ဆောက်မယ်ဆိုတာအာဖဂန်ပြည်သူတွေကဆုံးဖြတ်တာဝန်ယူကြရမှာပါ။ဒါကသူတို့ရဲ့အခွင့်အရေးဖြစ်ပါတယ်လို့သမ္မတဘိုင်ဒန်ပြောသွားခဲ့တာပါ။အမေရိကန်ပြည်ထောင်စုဘက်ကလက်ရှိအနေအထားအတိုင်းဆက်သွားဖို့မဖြစ်နိုင်ဘူးဆိုတာကိုလည်းသမ္မတဘိုင်ဒန်ကပြောဆိုသွားပါတယ်။အာဖဂန်စစ်ပွဲအတွက်အနှစ်20အတွင်းအမေရိကန်ဒေါ်လာ1 trillion သုံးစွဲခဲ့တယ်လို့အမေရိကန်တပ်ဖွဲ့ဝင်2400လောက်သေဆုံးခဲ့တယ်ဆိုတာကိုလည်းသမ္မတဘိုင်ဒန်ကရှင်းပြသွားပါတယ်။လွန်ခဲ့တဲ့အနှစ်20ကအာဖဂန်စတန်ကအယ်ကိုင်ဒါအဖွဲ့တွေအမေရိကန်ပြည်ထောင်စုကိုတိုက်ခိုက်ခဲ့တဲ့အချိန်မှာချမှတ်ခဲ့တဲ့မူဝါဒတွေအတိုင်းအမေရိကန်ပြည်ထောင်စုအနေနဲ့ဆက်သွားလို့မရတော့ဘူးလို့လည်းသမ္မတဘိုင်ဒန်ကပြောဆိုသွားပါတယ်။အမေရိကန်ပြည်ထောင်စုရဲ့ဦးစားပေးအစီအစဉ်ဟာနောက်ထပ်ရင်ဆိုင်ရနိုင်တဲ့ကက်ယောဂါစိုးကြီးရဲ့ဒဏ်ကိုကာကွယ်ဖို့ဖြစ်တယ်လို့တရုတ်နိုင်ငံနဲ့စီးပွားရေးအရာပခုံးချင်းရှင်ရှင်းပြိုင်နိုင်အားရှိဖို့နဲ့ရာသီဥတုဖောက်ပြန်ပြောင်းလဲလာတဲ့အန္တရာယ်တွေကိုရင်ဆိုင်နိုင်ဖို့ဖြစ်တယ်လို့သမ္မတဘိုင်ဒန်ကပြောဆိုသွားတာပါ။လာမယ့်နောက်အနှစ်20မှာစစ်ပွဲတွေရင်ဆိုင်ရမယ်ဆိုရင်အမေရိကန်ပြည်ထောင်စုဟာရန်သူနဲ့ပြိုင်ဘက်တွေပို့ပြီးတော့လေးစားကြောက်ရွံ့တဲ့တိုင်းပြည်တစ်ခုဖြစ်ရလိမ့်မယ်လို့လည်းသမ္မတဘိုင်ဒန်ကပြောဆိုသွားပါတယ်ရှင်။ဟေတီနိုင်ငံမှာသမ္မတဂျိုဗန်နမွေးစ်လှုပ်ချန်ခရမှုနဲ့ပတ်ဆက်နွယ်ပြီးတော့လူတရာစင်ကျော်ကိုဖမ်းဆီးထားတဲ့အကြောင်းဟေတီအရာရှိတွေကမနေ့ကပြောပါတယ်။ကိုလံဘီယာက26ရောင်နဲ့ဟေတီနွယ်ဘွားအမေရိကန်2ယောက်ပါဝင်တဲ့လက်နက်တွေအကြီးကျယ်ကိုင်ဆောင်ထားတဲ့ဂျေးစာစစ်သား28ယောက်တပ်ဖွဲ့တစ်ဖွဲ့ဟာသမ္မတမွေးစ်ကိုလှုပ်ချန်မှုမှာပါဝင်တယ်လို့ဟေတီအရာရှိတွေကပြောပါတယ်။ပုတ်ထူးနေလင်းအားကြီးအချိန်ကပဲပေါ်တော်ပရင်စ်မြို့လူကုန်တန်ရက်ကွက်ထဲမှာရှိတဲ့သမ္မတနေအိမ်ထဲကိုဝင်ပြီးအဲ့ဒီလက်နက်ကိုင်တပ်ဖွဲ့ဝင်တွေကသမ္မတကိုလှုပ်ချန်ခဲ့ကြတာပါ။အမေရိကန်နိုင်ငံသား2ယောက်အပါအဝင်ကိုလံဘီယာနိုင်ငံသား15ယောက်စုစုပေါင်း18ယောက်ကိုဖမ်းဆီးထားတဲ့အကြောင်းဟေဒီမျိုးသားရဲတပ်ဖွဲ့ညွှန်ကြားရေးမှူးချုပ်လီယွန်ချားစ်ကမနေ့ကပြောပါတယ်။သမ္မတကိုလှုပ်ကြံတဲ့ဂျေးစာစစ်သားတွေက3ယောက်ကိုအသေးဖမ်းမိပြီး6ယောက်လွတ်မြောက်နေတယ်လို့လည်းသူကပြောပါတယ်။ရဲတပ်ဖွဲ့တွေဘက်ကတော့4ယောက်ကိုအသေးဖမ်းမိတာလို့ပြောဆိုထားပါတယ်။အရေးအတွက်ကွဲလွဲချက်နဲ့ပတ်သက်လို့နှစ်ဖက်စလုံးကပြန်လည်ဖြေရှင်းတာတော့မရှိသေးပါဘူး။သမ္မတကိုလှုပ်ချန်ခဲ့တဲ့သူတွေကိုဆက်လက်ဖမ်းဆီးနေဆက်ဖြစ်ပြီးသူတို့ဟာတိုက်ခိုက်ရင်သိဆုံးရင်သိဆုံးမယ်ဒါမှမဟုတ်အဖမ်းခံရမယ်သူတို့ရဲ့ကံကြမ္မာကဒီလမ်းပဲရှိပါတယ်လို့လီယွန်ချားစ်ကပြောပါတယ်ဖမ်းဆီးခံခဲ့ရတဲ့အမေရိကန်နိုင်ငံသား2ယောက်နဲ့ပတ်သက်လို့တော့အမေရိကန်နိုင်ငံသားရဲ့ဝန်ကြီးဌာနဘက်ကအတည်ပြုချက်တစုံတရာမပေးသေးပါဘူးအဖမ်းခံရတဲ့သူတွေက17ယောက်ဟာထိုင်ဝမ်တန်ယုံဝင်းထဲကိုဝင်ပြေးတဲ့အချိန်မနေ့ကညနေ4နာရီမှာအဖမ်းခံခဲ့ရတာလို့ထိုင်ဝမ်တန်ယုံကကြေညာချက်ထုတ်ပြန်ပါတယ်ရှင်ဆက်ပြီးတော့သတင်းဆောင်မတွေကိုတင်ပြပေးပါမယ်ရှင်
2019ဒီဇင်ဘာလလောက်ကစပြီးကမ္ဘာနိုင်ငံတွေကိုကူးစက်လာတဲ့ကိုရိုနာဗိုင်းရပ်စ်ပိုးနဲ့ပတ်သက်လို့ဘယ်လိုလူတွေမှာကူးစက်နိုင်ချေများတယ်ကိုဗစ်လူနာတွေကိုဘယ်လိုကုသမှုတွေပေးရမလဲဒီဗိုင်းရပ်စ်ရဲ့သဘောတဘာဝစာရာတွေကိုသုတေသနပညာရှင်အတော်များများကလေ့လာခဲ့ကြပါတယ်ဒီယောဂါပိုးဟာလူခန္ဓာကိုခုခံအားစနစ်ကိုအားနည်းသွားအောင်ဘယ်လိုတိုက်ခိုက်တယ်ဆိုတာသုတေသနပြုပညာရှင်တွေကဆက်ပြီးတော့လေ့လာနေကြပါတယ်ဗီဒီယိုသင်းတောက်ကာရိုပီယိုစင်တင်ပြပို့ထားတာကိုမမျှသင့်အောင်ပြပြပါမယ်ရှင်ခန္ဓာကိုယ်ရဲ့ကိုဗိုင်းရပ်စ်ပိုးဝင်ရောက်လာရင်ယောဂါပိုးကိုခန္ဓာကိုယ်ရဲ့ခုခံအားစနစ်ကချက်ချင်းတုံ့ပြန်တိုက်ခိုက်ပါတယ်။ဒါပေမဲ့ COVID-19 ယောဂါပိုးနဲ့ကြခန္ဓာကိုယ်ခုခံအားတုံ့ပြန်တိုက်ခိုက်မှုစနစ်ကိုပြန်ပြီးတိုက်ခိုက်ခံနေရတယ်လို့ Florida ပြည်နယ် Cleveland သုတေသနစင်တာက Michaela Gack ကပြောပါတယ်။သူကဒီခန္ဓာကိုယ်ခုခံအားစနစ်ကိုအိမ်တိအိမ်မှာဖောက်ထွင်းဝင်ရောက်သူတွေခိုးဝင်လာတဲ့အခါမှာအချက်ပေးတဲ့စနစ်နဲ့ခိုင်းနိုင်ပြီးတော့ပြောဆိုပါတယ် Basically the invader in this case အခြေခံအားဖြင့်ကျူးကျော်ဝင်လာတဲ့သူတွေကအိမ်တိအိမ်ကိုဝင်ဖောက်ရင်အချက်ပေးစနစ်ကိုဖျက်လိုက်မယ်အဲ့လိုပဲပေါ့အခုဒီမှာကိုဗစ်ပိုးကအချက်ပေးစနစ်ကိုဖျက်လိုက်ပြီးတော့ခန္ဓာကိုယ်ထဲမှာပွားသွားတာယောဂကုသတာနဲ့တပြိုင်တည်းဒီယောဂပိုးကခန္ဓာကိုယ်ခုခံအားစနစ်ကိုချက်ချင်းတိုက်ခိုက်ဖျက်ဆီးပစ်တယ်လို့သူကပြောပါတယ်။နောက်အဓိကတစ်ချက်ကဒီပိုးကခန္ဓာကိုယ်ခုခံအားစနစ်တိုက်ခိုက်မှုကနေလွတ်နေတာမျိုးပါ။ခန္ဓာကိုယ်ခုခံအားစနစ်ကဒီလိုကုသပြန်တဲ့ပိုးကိုမတိုက်နိုင်တော့ဒါကတော်တော်လေးကိုအနေအများပါတယ်။ဒါအပြင်အခုအလျင်မြန်ပြန့်နှံ့ကူးစက်နေတဲ့ Delta Variant Coronavirus ဗီဇကွဲကအနေအပူပြီးတော့များပါတယ်။အခုနောက်ပိုင်းအမေရိကန်နိုင်ငံမှာဒီမျိုးဗီဇကွဲ virus ကူးစက်မှုတွေအဓိကတွေ့လာရပါတယ်။ COVID-19 ရောဂါပိုးကိုခန္ဓာကိုယ်ကတုံ့ပြန်တိုက်ထုတ်ဖို့နည်းလမ်းတွေကို GAG နဲ့သုတေသနပညာရှင်တွေဓာတ်ခွဲစမ်းသပ်နေတာဖြစ်ပြီးသူတို့စမ်းသပ်နေတဲ့နည်းလမ်းတွေနဲ့ရောဂါပိုးကိုတိုက်ထုတ်ဖို့စီဝါပေါ်ထုတ်နိုင်မှုကိုပြောပါတယ်။COVID-19 ရဲ့ enzyme တက်ကိုပြင်မှတ်ထားပြီးတော့ဒီ virus ကိုဓာတ်ရိုက်တားဆီးပိတ်ဆို့နိုင်ဖို့စမ်းသပ်နေပါတယ်။တစ်ဖက်ကလည်းခန္ဓာကိုယ်ခုခံအားစနစ်ကိုမြင့်တင်ပေးပါတယ်။ဒါကတကယ်အကျိုးရှိတဲ့ကုထုံးတစ်ခုဖြစ်လာမယ်လို့ကျွန်မကတော့ယုံကြည်ပါတယ်။ GAG နဲ့သုတေသနပညာရှင်တွေဟာစမ်းသပ်မှုတွေကိုဓာတ်ခွဲခန်းအတော်များများမှပြုလုပ်နေကြပါတယ်။သူတို့စမ်းသပ်မှုတွေအောင်မြင်ခဲ့ရင်တော့ COVID-19 ကုသုံးအသစ်တွေနဲ့လူနာတွေကိုကုသပေးနိုင်မှာဖြစ်တယ်လို့ COVID နဲ့ဆက်နွယ်ပြီးတော့ပေါ်ပေါက်လာတဲ့တခြားရောဂါတွေအတွက်ကုသုံးတွေလည်းရှာဖွေတွေ့ရှိလာနိုင်ပါတယ်ရှင်။ View to Asia ဌာနရဲ့စီးပွားရေးကဏ္ဍမှာတော့ COVID ကူးစက်မှုပြန်တိုးနေတဲ့ကြားကကျင်းပမဲ့ Tokyo Olympic ပွဲကိုရပ်နားထားဖို့ဂျပန်နိုင်ငံအတွင်းစန့်ကျင်ဆန္ဒပြမှုတွေရှိနေတဲ့အကြောင်းနဲ့နီပေါ်နိုင်ငံမှာတော့ COVID ကန့်သတ်တားမြစ်ချက်တွေကြောင့်ဟိမဝန္တာတောင်တက်သမားတွေအလာနည်းသွားတဲ့အတွက်ဒေသခံအဲလန်ညွန်တွေအလုံးလမဲ့ဖြစ်နေရတဲ့အကြောင်းယူရာမဲလ်မန်ပေးပို့တဲ့သတင်းလွှာကိုကိုညာဝင်းအောင်ကပြောပြပေးပါလိမ့်မယ်ရှင်။တိကျပေါ်မြင်ရတဲ့စာတန်းကတော့အစည်းအဝေးတွေချက်ချင်းရထားလိုက်ပါလို့အတိအပယ်ရပါတယ်။တိုကျိုမြို့ကတိကျစရိုးဆိုင်ပိုင်ရှင်ဆူဆူမှုခီကုတာကဲကိုတိုင်းဒီဇိုင်းဆွဲရတာဖြစ်ပြီးအယောင်းတွက်နေတာပါ။ခီကုတာကဲအစောပိုင်းမှာထုတ်ခဲ့တဲ့အိုလံပစ်ပွဲစတင်တဲ့တိကျတွေဟာမူပိုင်ခွင့်နဲ့ညီးတယ်ဆိုပြီးတိုကျိုအိုလံပစ်ကော်မတီကသူ့ရဲ့တီရှာ့ထုတ်လုပ်မှုကိုတားမြစ်ခဲ့ပါတယ်။အဲဒီနောက်သူကတိုကျိုဆိုတဲ့စကားလုံးအစားအိုကျိုလို့ဝီနီလို့အောင်ပြောင်းသုံးခဲ့ပါတယ်။တီရှာ့ရောင်အားတက်နေတာကလူတို့ရဲ့မကျေနပ်မှုများနေတာကိုပြသရာရောက်တယ်လို့သူကဆိုပါတယ်။今年の1月の緊急事態宣言で ピーク レザノアイラでジャパンနိုင်ငံမှာနိုင်ငံတော်အရေးပေါ်အခြေအနေကျညာခဲ့ပြီးလူတွေအိမ်ပြန်မထွက်ရဘဲတီးခံနေထိုင်ခဲ့ရတာပါ။အဲ့ဒီအချိန်ကစားလို့လူတွေမှာစိတ်ဓာတ်ကျစရာပိုတိုးလာပြီးကိုဗစ်တွေကြောင့်မှာအိုလံပစ်ပွဲကိုဘာလို့ကျင်းပနေဦးမှာလဲဆိုတဲ့မေးခွန်းတွေထွက်ပေါ်လာနေတာပါလို့သူကပြောသွားတာပါ။ဆေးပညာရှင်တွေအကြံပြုတာကိုရောလူတို့ရဲ့ဆန္ဒကိုပါဆန့်ကျင်ပြီးအိုလံပစ်ပွဲလှုပ်သွားဖို့အာဏာပိုင်တို့ရဲ့ဆုံးဖြတ်ချက်ကိုတီရှပ်တွေရုပ်ပုံတွေစတဲ့အမှုပညာလေးရာတွေနဲ့ဆန္ဒထုတ်ဖော်နေကြတာပါ။တချို့သောလောင်ပြောင်တယောထားတဲ့အမှုပညာလေးရာတွေကိုဖျက်ရှားပစ်မယ်လို့တာဝန်ရှိသူတွေကပြောနေတာကြောင့်အမှုပညာလွတ်လပ်ခွင့်ပေါင်းကျင်းလာနေပြီလို့သုံးသပ်နေကြပါတယ်ခင်ဗျာ။ဟီမွန်တာတောင်တက်သမားနိုင်ငံသားတွေနဲ့စီကားနေလေးရှိတဲ့နီပေါ်နိုင်ငံဟာကိုဗစ်ကြောင့်လွန်ခဲ့တဲ့တစ်နှစ်ကျော်ကစားလို့ခီးသွွားလုပ်ငန်းကြီးတစ်ခုလုံးနှိပါရပ်ဆိုင်းတယ်လို့ဖြစ်နေခဲ့ပါတယ်။ဒါကြောင့်မိသားစုကိုဝင်ငွေအဓိကရှာပေးနေတဲ့ဒေသခံတိဘက်နယ်ဘွာရှာဘာတိုင်းသားအဲလန်းညွန်တွေကလည်းအလုလက်မဲ့ဖြစ်ကုန်ပါတယ်။အဲလန်းညွန်အန်ဖူဘာရှာဘာကတော့
ကိုဗစ်ကြောင့်အခက်ကြုံနေသူတွေကိုအကူအညီပေးနိုင်ဖို့ကြိုးပမ်းနေပြီးအခြားသူတွေလည်းသူ့လိုလိုက်လုပ်စေခြင်းသူပါသူ့ကိုယ်ပိုင်ငွေကိုသုံးပြီးခတ်မန်းသူမျိုးကဒါဇင်နဲ့ချီတဲ့မိသားစုတွေအတွက်စံစီပေးစာရာတွေကိုကားနဲ့လိုက်လံဝေငှပေးနေပါတယ်အဲ့ဒီချက်ဟောရဲ့ tracking guide တို့လောက်ပါ2020ခုနှစ်တည်းကစလို့တောင်တက်အလန်းညွန့်တွေအလုတ်လက်မဲ့ဖြစ်ကုန်ပါတယ်။အရင်ကစီစဉ်ထားပြီးသားတောင်တက်ခီးကြီးစင်တွေလည်းဖျက်သိမ်းကုန်ကြပါတယ်။ဒါကြောင့်ဂိုက်လို့တဲ့လူတွေအတော်ဒုက္ခရောက်ကုန်ပြီးသူတို့အတွက်တန့်နှံ့သလောက်အကူအညီပေးနေတာပါလို့ရှာပါကပြောသွားတာပါ။ရှာပါဟာသူ့လိုအလန်းညွန့်အချင်းချင်းကိုကူညီပေးနေုံသာမကမတန်ဆွမ်းကလေးငယ်60နီးပါးကိုလည်းစားနပ်ရိခာအကူအညီပေးနေပါတယ်။နီပေါ်နိုင်ငံမှာຫນွေဦးနဲ့ဆောင်းဦးကာလာဟာတောင်တက်ရသည်ဖြစ်ပြီးနိုင်ငံသားတောင်တက်သူအများအပြားလာရောက်လို့ရှိပါတယ်။2019တုန်းကဆိုရင်38,000ကျော်လာရောက်ခဲ့ပါတယ်ခင်ဗျာ။ကျွန်တော်ညောင်ဝင်းအောင်ပါ။ VOA American တန်ကနေ့စဉ်တင်ဆက်ပေးနေတဲ့နောက်ဆုံးရကဘာနဲ့မြန်မာသတင်းတွေ၊သတင်းဆောင်မတွေကို email သတင်းလောင်းအဖြစ်နဲ့ VOA ပေးသက်တေစီကိုနေ့စဉ်အရောက်ပို့ပေးနေပါတယ်ရှင်။အခုဆိုရင်ဒီ email သတင်းလောင်းကို Facebook စာမျက်နှာကနေပြီးတော့လွယ်လွယ်ကူကူတောင်းယူနိုင်ပါတယ်။ Facebook အသုံးပြုတဲ့သူတွေအနေနဲ့VOA မြန်မာဝိုင်း Facebook စာမျက်နှာမှာ sign up ဆိုရဲအပြရောင်အတန်းလေးကိုနှိပ်လိုက်ရင်အလိုလျောက်ကျမတို့ရဲ့ internet ပင်မစာမျက်နှာပေါ်က email သတင်းလွှာတောင်းယူနိုင်တဲ့နေရာကိုရောက်ရှိပါတယ်။ VOA မြန်မာဝိုင်းပင်မစာမျက်နှာမှာဆိုရင်လည်းသတင်းတွေအောက်မှာဝန်ဆောင်မှုများဆိုရဲကောင်းစင်နဲ့နေ့စဉ် email သတင်းလွှာဆိုရဲစာသားလေးတွေ့ရင်တော့အဲ့ကနေပြီး email သတင်းလွှာတောင်းယူနိုင်ပါတယ်။နောက်တနည်းကတော့ VOA မြန်မာ email လိပ်စာ bambi@voanews.com ဒါမှမဟုတ်ရင်လည်းVOA မြန်မာ Facebook Messenger ကနေပြီးတော့ကိုယ့်ရဲ့ email လိပ်စာကိုရေးပို့လိုက်ပါနော် email လိပ်စာကိုတေချာမှတ်အောင်ရေးပို့ဖို့တော့လိုပါတယ်နေ့စဉ်တစ်နေ့နှစ်ချိန်ပို့ပေးနေတဲ့ email သတင်းလောက်ကသတင်းကောင်းစင်တွေနဲ့သတင်းအချင်းချုပ်ကိုတစုတစည်းနဲ့ရရှိနိုင်အောင်လို့စီစဉ်ပေးထားပါတယ် VOA ပြည်သက်အတွက်သတင်းတွေကို Radio ရုပ်မြင်သံကြားနဲ့ Internet တို့ကနေအရောက်ပို့ပေးနေပါတယ်ရှင်ဆီးရီးယားနိုင်ငံမြောက်ပိုင်းရိုဂျာဗာအရက်မှာမုတ်ဆိုးမတွေစုနေကြတဲ့အမျိုးသမီးတိတန့်ကြေးရွာတရွာရှိပါတယ်။နောက်ပိုင်းဒီဒေသအတွင်းအိမ်တွင်းအကြမ်းဖက်မှုတွေထိုးလာနေတဲ့အတွက်အိမ်တွင်းအကြမ်းဖက်ခံရတဲ့အမျိုးသမီးတွေလိမ်မိုင်းဆိုင်ရာနှောက်ယှက်စော်ကားခံရတဲ့အမျိုးသမီးတွေကိုပါရွာကောင်းဆောင်တွေကဒီအမျိုးသမီးတိတန့်ရွာမှာနေခွင့်ပေးလာပါတယ်။ဒီကြောင့်ဖြစ်တဲ့တောက်ဇာနာအိုမှာဆီးရီးယားနိုင်ငံရှေ့မြောက်ပိုင်းကနေသတင်းပေးပို့လာတာကိုတော့ဦးသိန်းထိုင်ဦးကပြောပြပေးပါလိမ့်မယ်ရှင်။ကတ်ဘာသာစကားနဲ့အမျိုးသမီးတွေရဲ့နေရာလို့အဓိပ္ပာယ်ရတဲ့ဂျင်ဝါရွာကို2018ခုနှစ်မှာစတင်တည်ထောင်ခဲ့တာပေါ့မဟုတ်ဆိုးမမိသားစု5စုနဲ့စခဲ့ပြီးမကြာခင်မှာလူကြီးလင်းမြန်တိုးလာပါတယ်အမျိုးသမီးတွေဟာအများအဖြစ်စစ်ပွဲရဲ့ဒဏ်ကိုခံကြရသူတွေပါဒါကြောင့်အခုလိုနေရာမျိုးလိုအပ်ပါတယ်အမျိုးသားတွေမရှိရင်အမျိုးသမီးတွေမရက်တည်နိုင်ဘူးလို့လူမှုအတိုင်းဝန်ကယူဆကြလေရှိပါတယ်ကျမတို့ကတော့ဒါကိုသဘောမတူပါဘူးကျမတို့ရဲ့စိတ်ခွန်အားခိုင်မာမှုနဲ့ကို့အကြောင်းကိုအသိဆုံးပါဂျင်ဝါကိုရောက်လာတော့ကို့ကိုကိုတိုးတက်အောင်အပြင်အချင်းချင်းနားလည်မှုတွေပိုရလာအောင်လည်းလုပ်နိုင်ပါတယ်ဒီရောက်မှာအခုဆိုရင်အိမ်တွင်းကြမ်းဖက်ခံရတဲ့မျိုးသမီးတွေလည်းရှိလာနေပါပြီဒီဒေသမှာမုံဆိုးမနဲ့အိမ်တောင်ခွဲမျိုးသမီးရေအတွက်တောင်းနဲ့ချီရှိတယ်လို့ဒေသခံတွေကပြောပါတယ်အဲ့ဒီအထက်ကတချို့ကအိမ်တွင်းကြမ်းဖက်ခံခဲ့ရသူတွေလိမ်ပိုင်းဆိုင်ရာအနောက်အချက်ပြုစော်ကားခံရသူတွေလို့အမင်ကပြောပါတယ်အခင်အိုမာကတော့ဆီးရီးယားမြောက်ပိုင်းအဖရင်မြို့ကိုတူရကီတပ်ဖွဲ့တွေဝင်ရောက်သိမ်းပိုက်ချင်းခင်ပွန်းဆုံးရှုံးခဲ့သူပါအခုကလေးနှစ်ယောက်နဲ့ဂျင်ဝါရွာမှာနေပါတယ်အဇဟော့တန်ဗီဒရကတ်တခရီဘန်ဘီပင်ရှက်မနဇ်ဂျမဒီမာလာနေတာ9လ6လလောက်ရှိပါပြီဒီနေရာကတိတ်လာပြီးလုံခြုံမှုလည်းရှိပါတယ်နေစရာအိမ်ရှိသလိုကာကွယ်မှုလည်းရပါတယ်လိုအပ်ချက်နဲ့အညီနေနိုင်လို့ဒီမှာဘဝကတည်ငြိမ်ပါတယ်အိုမာလိုပဲတခြားမျိုးသမီးတွေကလည်းလူမျိုးစုမျိုးနွယ်စုတွေအဓိကအုပ်ချုပ်တဲ့လူမှုအသိုင်းအဝိုင်းသူတို့ပြင်အိုက်စစ်အဖွဲ့တွေထိန်းချုပ်တဲ့ဒေသတွေမှာအကြမ်းဖက်မှုတွေသူတို့ကြုံခဲ့ရတဲ့အကြောင်းပြောပါတယ်ကိုခင်ပွန်းအပြင်အိုက်စစ်စစ်သွေးကြွတွေကရရဆက်ဆက်ရိုက်နှက်နှိပ်စက်တာကိုခံရလေးရှိပါတယ်အမျိုးသမီးတယောက်အနက်ရောင်ဝင်မထားဘူးဆိုရင်မျက်လုံးကိုဖော်ထားတယ်ဆိုရင်ကြိမ်တမ်းပေးခံရပါတယ်ဒီမှာကတော့အဲ့ဒါမရှိတော့ပါဘူးဒီမိုကရေစီနဲ့လွတ်လပ်ခွင့်ကိုခံစားရပါတယ်ကျင်းဝါကျေးရွာစီမံကိန်းကိုတော့ဒေသဆိုင်ရာအဖွဲ့အစည်း၃ခုကငွေကြေးမှတည်ပြီးတည်ထောင်ပေးခဲ့တာပါဒီနေရာကအမျိုးသမီးတွေအတွက်လုပ်ကိုင်နဲ့အိမ်ယာတွေကူညီထောက်ပံ့ပေးဖို့ရည်ရွယ်ခဲ့ကြတာပါစီးရီးယားနိုင်ငံမှာပြည်တွင်းစစ်နဲ့အိုက်စစ်စစ်သွေးကြွတွေကိုတိုက်ခဲ့တဲ့စစ်ပွဲတွေကြောင့်အမျိုးသမီးတွေထောင်ပေါင်းများစွာမုတ်ဆိုးမှဖြစ်ခဲ့ကြပါတယ်အမျိုးသမီးတချို့ကတော့စစ်ပွဲတွေကိုအမျိုးသားတွေကစားခဲ့ကြပေမဲ့နောက်ဆက်တွဲဆိုးကျိုးတွေကိုတော့အမျိုးသမီးနဲ့ကလေးငယ်တွေအဓိကခံစားကြရတယ်လို့
ြောပါတယ်ခင်ဗျာအိန္ဒိယနိုင်ငံမြောက်ပိုင်းကူလူဒေသဟာလက်နေရက်တဲ့ရိုးရာရက်ကန်ပေါ်ဝါထဲတွင်နဲ့နာမည်ကြီးတဲ့ဒေသဖြစ်ပါတယ်အဲ့ဒီဒေသကအမျိုးသမီးတွေဟာအခုနောက်ထပ်အထယ်တစ်မျိုးဖြစ်တဲ့ဒီအိန္ဒိယမျိုးသမီးတွေဝတ်တဲ့စာရီတွေကိုဒေသခံအစိုးရနဲ့ပုဂ္ဂလိကထောက်ပံ့ပေးမှုနဲ့ရက်လုံနေကြပြီးတော့ဈေးကွက်အသစ်တွေနဲ့ဝင်ငွေတွေတိုးလာဖို့အတွက်မျှော်လင့်နေကြပါတယ်ဒီကြောင့်အန်တနာပက်စထရီချာသတင်းပေးပို့ထားတာကိုကိုညဉ့်ညံ့ကတင်ပြပေးပါလိမ့်မယ်ရှင်အိန္ဒိယနိုင်ငံမြောက်ပိုင်းကူလူဒေသကရက်ကန်းတယ်တွေကသုံးမွေရိုးရာအဆင်ဒီဇိုင်းတွေကိုပေါ်ဝါအဖြစ်ရက်လုံနေကြတာပါနှစ်ပေါင်းများစွာပေါ်ဝါတွေကိုရက်လုံလာခဲ့ပြီးတဲ့နောက်အခုအခါမှာတော့အိန္ဒိယအမျိုးသမီးတွေဝတ်ဆင်တဲ့ဆရီတွေကိုစတင်ရက်လုံနေပါတယ်ကူလူဒေသဒူးကော်မရှင်နာမြင့်ကြီးရီချာဗာမာက So to give it a variety and a new twist အဆင်တွေရွေးလို့ရအောင်ဆရီကိုလည်းရက်လုံလာကြပါပြီဒီဒေသကိုလာလေတဲ့ခီးသွွားတွေအနေနဲ့ဒီပစ္စည်းတွေကိုအမှတ်တရအနေနဲ့ဝယ်ယူကြမယ်လို့မျှော်လင့်ပါတယ်ပုံမှန်အားဖြင့်တော့ဆာရီတွေကိုဝါကွန်ပိုးချီမြင်တွေကိုသုံးပြီးရက်လုံကြပြီးတော့အခုလိုသုံးမွေးကိုသုံးပြီးရက်လုံတာဟာပထမဦးဆုံးဖြစ်ပါတယ်အခုလိုပစ္စည်းအသစ်တွေကြောင့်ရက်ကန်းတဲ့အမျိုးသမီးတွေအတွက်ဝင်ငွေတိုးလာမယ်လို့လည်းမျှော်လင့်နေကြပါတယ်ကူလူဒေတာခန်ဗီမာဒေဝီကဒီလောက်ကအမျိုးသမီးတွေအတွက်အရန်ကောင်းပါတယ်ရတဲ့ဝင်ငွေလေးနဲ့ကလေးတွေကိုပညာသင်ကိုင်းပြီးကောင်းကောင်းနေနိုင်ပါတယ်လို့ပြောသွားတာပါရကန်းယုံမှာတော့ဆာရီတွေကိုရက်လုံနိုင်ဖို့အတွက်ပူကြီးရဲ့ဆင်တွေနဲ့လဲလဲတက်ဆင်ထားပါတယ်ဒေတာထုတ်သုံးမွေးတွေကိုအသုံးပြုပြီးလက်နဲ့ရက်တဲ့အထယ်တွေကိုဝယ်လိုအားလည်းများလာတယ်လို့ပေကြားဘိုးတို့လိုထုတ်လုပ်သူတွေကပြောပါတယ်အန်လုံးမေဂျိုကိုချစ်ဘန်တာဥစမေဂျိုဘလက်နဲ့ရက်တဲ့အထယ်တွေကပိုနွေးပါတယ်အကြောင်းကတော့သူတို့ကမညီလို့ပါဆက်နေရထားတဲ့အဝတ်တွေကအကြားလက်မရှိတဲ့အတွက်ခန္ဓာကိုယ်ရဲ့အပူကိုထိမထားနိုင်ပါဘူးကေဘီချ်မေဂျိုနဘဟာဝါကကေအများပြည်သူဝတ်ချင်လာအောင်ဆွဲဆောင်နိုင်တာကလည်းရောင်းအားတက်စေတဲ့အကြောင်းတစ်ခုဖြစ်ပါတယ်ရကန်းရက်သူများအသင်းမန်နေဂျာရိုမတ်ချန်ဘူဒီကရောင်းအားတက်အောင်နဲ့ခင့်မီအောင်ဖက်ရှင်ကျောင်းတွေနဲ့တိုင်ပင်ပြီးတော့ကမ္ဘာမှာခေတ်စားနေတဲ့ဖက်ရှင်လမ်းကြောင်းအတိုင်းလိုက်လုပ်ပါတယ်လို့ပြောသွားတာပါပုံစံအသစ်တွေနဲ့အသားကြောင်အလင်းအမြန်သင်ယူနိုင်ကြတယ်လို့လဲကူလူဒေတာဒူးကော်မရှင်နာမင်းကြီးရီချာဗာမာကပြောပါတယ် They are expert in making motifs on the fabric သူတွေကအထယ်တွေကိုအစမ်းဖြစ်အောင်ကျွမ်းကျင်ကျင်လောက်တတ်ကြပါတယ်ကျမတို့ကစာရီတွေရဲ့အလျားအနံနဲ့အလေးချိန်နဲ့ပတ်သက်တာတွေကိုပဲသင်ပေးရတာပါအထယ်တွေကလေးလေးကြီးမဖြစ်သင့်ပါဘူးအကြောင်းကတော့ဝေးရတာအဆင်မပြေမှာစိုးလို့ပါအခုလိုရိုးရာအထယ်တွေကိုစမ်းသင့်အောင်လုပ်နေတဲ့တစ်ချိန်တည်းမှာပဲဒီလုပ်ငန်းတွေရေရှည်တည်တံ့ဖို့အတွက်လူငယ်တွေကိုလည်းရကန်းပညာသင်ကျင်အောင်ဆွဲဆောင်နေရပါတယ်။ရကန်းယုံပိုင်ရှင်ပန်ဂျာဘိုးကကွန်ပျူတာတွေကိုရေဘွန်ကကြိုးဘွန်ကွန်ပျူတာတွေတယ်လီဖုန်းတွေကိုပဲစိတ်ဝင်စားကြတာပါ။တခါတလေဒေသခံတွေကသူတို့အလုပ်ကတန်ဖိုးမရှိဘူးလို့လည်းထင်တတ်ကြပါတယ်။အခုချိန်ထိတော့တချို့တွေဟာရကန်းအလုပ်နဲ့အိမ်မက်တွေကိုအကောင့်ထည့်ဖော်ကြပါတယ်။ဂျာဗီ3တာကူအာတယောက်ကတော့ရကန်းပညာနဲ့မိသားစုကိုရှာကျွေးနေပြီးစာရီအထယ်အသစ်တွေကြောင့်ဝင်ငွေတိုးလာမယ်လို့လည်းမျှော်လင့်ထားပါတယ်အလုပ်ကကောင်းပါတယ်ကျွန်မကိုပိုင်လုပ်ငန်းလည်းတနေ့ကျရင်လုံးနိုင်လိမ့်မယ်လို့ထင်ပါတယ်လို့ပြောသွားတာပါကူလူဒေတာအထယ်ဒီဇိုင်းတွေနဲ့အခုလိုအိမ်မက်တွေကိုအကောင့်ထဲပေါ်နိုင်မလားဆိုတာကတော့စောင့်ကြည့်ရမှာပါခင်ဗျာလက်ကိုအယ်မိုဆေးတလိုမျိုးစက္ကန့်20ကြာဆေးပါဒီကနေ့အတွက် VATV သင်းလောအစီအစဉ်ကတော့ဒီလောက်ပါပဲရှင်ကျမတို့ရဲ့အစီအစဉ်တွေကိုနေ့စဉ်ည9:00တိုင်းမှာအစီအစဉ်တစ်ခုတိုက်ရိုက်ထုတ်လင်းပေးပါတယ်ကြီးစုအားပေးကြတဲ့အတွက်လည်းအားလုံးကိုကျေးဇူးတင်ပါတယ်မြန်မာပြည်သူပြည်သားအပေါင်းကြားမှာပေးခင်ကြပါစေကျမခင်ပြထွေးပါရှင်Thank you.